အားလုံးပဲမင်္ဂလာပါမြန်မာ Natural Life Channel ကနေကြိုဆိုပါရစေငါးမွေတိုးကိုမန်ကျင်းမဲ့အရေးနဲ့အလွယ်တကူလိုက်ချက်ရလဲချက်လို့ရမယ့်ဟင်းချက်နီလန်းလေးတွေကိုမြောက်ပေးသွားမှာပဲဖြစ်ပါတယ်အခုကျွန်တော်ချက်ပြပေးသွားမှာတော့ငမွေတုံးလေးပဲဖြစ်ပါတယ်ကျွန်တော်တို့ကြေးလက်ဒေတာရဲ့အရသာစစ်စစ်ဖြစ်တဲ့ငါးမွေထိုးဝါကိုမန်ကျင်းမဲ့ရေးလေးနဲ့အလွယ်တကူလိုက်ဖက်အောင်ဘယ်လိုချက်ရမလဲဆိုတဲ့နီလန်းလေးကိုကျွန်တော်ဗီဒီယိုတွေထဲမှာအသေးစိတ်ညဝေပေးသွားမှာဖြစ်ပါတယ်ဗျမိတ်ဆွေတို့လည်းကျွန်တော်ဗီဒီယိုတွေကိုကြည့်ပေးဖို့အတွက်ဖိတ်ခေါ်ပါရစေဗျာအဲ့ဒါဆိုရင်တော့ကျွန်တော်ဗီဒီယိုတွေကိုစလိုက်ရအောင်ဗျာအရင်ဦးဆုံးတော့ရေဆေးတန့်စင်ထားတဲ့ငါးမွေထိုးလေးတွေကိုစီးအရသာမှုတ်နနွေးမုံလေးတွေနဲ့တေချာနေပြီးအသားတဲ့အရသာစိတ်ဝင်အောင်ခဏနှက်ထားပါမယ်ပြီးရင်တော့အိုးထဲမှာစီတင့်တော်တလောက်စီလေးနည်းနည်းပူလာအောင်အရင်ဆောင်ပါစောင့်ပြီးကြက်သွန်ဖြူနီကိုမွှေးနေအောင်စီတက်ပါမယ်အိုးထဲကိုစီထည့်ပြီးပူလာအောင်စီမပူခင်ကြက်သွန်ထည့်လိုက်ရင်ဟင်းကစီနန်းနန်တက်ပါတယ်ငရုတ်သီးမှုတ်ကြိုက်တဲ့သူတွေကတော့ဒီအချိန်မှာထည့်လို့ရပါတယ်ဗျကြက်သွန်လေးတွေနွမ်းသွားပြီဆိုရင်တော့နှုတ်ဆင်းထားတဲ့ခရမ်းကျင်သီးလေးတွေကိုထည့်ပါမယ်ခရမ်းကျင်သီးကျဉ်ညက်သွားအောင်ရေမထည့်ပဲအိုးအုပ်ပြီးခဏချက်ပေးပါမယ်ခရမ်းကျင်သီးကိုကျဉ်ညက်သွားအောင်အနှစ်ဖော်ရတဲ့အကြောင်းရင်းကဟင်းတအိုးလုံးရဲ့အရသာအသွေးရောင်နဲ့အနှစ်အတွက်အဓိကကျလို့ပါဗျခရမ်းကျင်သီးကိုအတုံးလိုက်ကြီးကြံနေရင်ဟင်းရည်ကကြဲကြဲကြီးဖြစ်နေပါလိမ့်မယ်ကျဉ်ညက်သွားအောင်စီတက်လိုက်မှသာငါးမွေထိုးလေးတွေနဲ့ရောနှောသွားမဲ့ပြည့်ပြည့်နစ်နစ်ဟင်းနစ်ကိုရရှိမှာဖြစ်ပါတယ်ခရမ်းကျင်သီးမကြေရင်ဟင်းရည်ကတနေရာမှာချင်းပြီးတနေရာမှာပေါ့နေတတ်ပါတယ်ကျဉ်ညက်သွားမှသာခရမ်းကျင်သီးရဲ့တဘာဝအချင်းတက်ကစီငရုတ်သီးငါးသားတွေတဲ့အထိအချိုးကျစိတ်ဝင်သွားမှာပါခရမ်းကျင်သီးလေးတွေကြေးပြီးဆိုရင်တော့ငရုတ်သီးစိမ့်လေးတွေထည့်ပြီးတော့အရသာနှက်ထားတဲ့ငါးမွေထိုးလေးတွေကိုထည့်လိုက်ပါမယ်ငါးသားတွေတင်းတင်းရင်းရင်းရှိအောင်နဲ့ညှိနှက်ပြောက်အောင်ရေမထည့်ခင်အရင်လုံးပေးရပါမယ်ငါးသားတွေကနူးညံ့ပါတယ်ရေထဲမှာတန်းပြုတ်လိုက်ရင်အသားတွေပွားပြီးပြုတ်ထွက်ကုန်တတ်ပါတယ်စီနဲ့အရင်လုံးလိုက်တဲ့အခါငါးသားရဲ့အပြင်ဘက်လွှာကအပူကြောင့်တင်းသွားပြီးချက်နေတဲ့အချိန်မှာငါးသားတွေကြေမသွားပဲတင်းတင်းရင်းရင်းရှိနေတာပေါ့ရေမထည့်ခင်လုံးလိုက်တဲ့အတွက်စီးတက်ထားတဲ့ခရမ်းကျင်သီးနဲ့စားငရုတ်သီးရတာတွေဟာငါးသားတွေကိုဓာတ်ရိုက်စိတ်ဝင်သွားပါတယ်ဒါမှငါးကိုစားလိုက်တဲ့အခါအသားကပုတ်မနေပဲအထဲထိအရသာရှိနေမှာပါကျွန်တော်ကတော့ငါးတွေထဲမှာဒီငါးမွေထိုးကိုအကြိုက်ဆုံးပါပဲဒါကတော့ကျွန်တော်တို့ရေးဆေးပြီးတော့တေချာတန့်စင်အောင်လုပ်ပြီးတော့မောထားတဲ့ငွေထိုးလေးပဲဖြစ်ပါတယ်ဒီစင့်တွေပြီးပြီဆိုရင်တော့ကျွန်တော်တို့စီထည့်မယ်ကျွန်တော်တို့အရသာမှုထည့်မယ်ကျွန်တော်တို့ငါးတွေနည်းနည်းထည့်မယ်ပြီးသွားရင်တော့ကျွန်တော်တို့တေချာလေးရောမှွေပေးလိုက်ပါမယ်ဒီလိုရောတက်မှွေခြင်းကျွန်တော်တို့အရသာတွေသားတွေစိတ်ဝင်သွားမှာဖြစ်ပါတယ်ပြီးသွားရင်တော့ကျွန်တော်တို့စီတက်ပေးပါမယ်ကျွန်တော်တို့စီနည်းနည်းထည့်ပါမယ်လို့မှွေပေးလိုက်ပါမယ်ရမယ်ဒီမှာတော့ကျွန်တော်တို့မျိုးတိမုတ်ကြိုက်တဲ့သူတွေကတော့မျိုးတင်မုတ်ထည့်လို့ရပါတယ်မကြိုက်တဲ့သူတွေကတော့ကိုကြတယ်လို့လုပ်လို့ရပါတယ်ကျွန်တော်ကတော့ဟင်းပါမယ်နှုတ်တိပါကြိုက်တဲ့အတွက်မဟုတ်ကိုထည့်လိုက်ပါတယ်ကြက်သွန်ရလဲကြက်ပြီဆိုရင်တော့ကျွန်တော်တို့စင်းနှစ်လီထားတဲ့ခရမ်းညီလေးကိုထည့်ပေးရပါမယ်ကျွန်တော်တို့ရေမထည့်ပဲနဲ့ကျင်းညွတ်အောင်လို့ကျွန်တော်တို့တွေထားပေးရပါမယ်ပြီးသွားရင်ကျွန်တော်တို့စားနည်းနည်းလေးမရှိုးမှုမကြိုက်တဲ့ကတော့ကျွန်တော်တို့ကြက်သားမုတ်ထည့်လို့ရပါတယ်နည်းနည်းထည့်မယ်အတိုင်းပဲကျွန်တော်တို့ပြန်ပြီးတော့မှွေပေးလိုက်ပါမယ်မှွေသွားရင်တော့ကျွန်တော်တို့ခရမ်းညီလေးတွေကိုကျွန်တော်တို့နည်းနည်းလေးကျင်းညက်သွားလို့မှဖြစ်မယ်ခဏအုပ်ထားလိုက်ပါမယ်နောက်ကျရင်ပြန်ကွင်းကြည့်လိုက်ပါမယ်ခုဆိုရင်တော့ခဲရင်တွေအနှဲငယ်ကျင်းညက်နေပါပြီကျင်းညာနေပြီဆိုရင်ကျွန်တော်တို့အခုချိန်မှာငရုတ်တီစိမ့်စားခြင်းတဲ့သူတွေကတော့ထည့်ပေါ့စားခြင်းတဲ့သူတွေကတော့မထည့်လို့ရပါတယ်ပြီးသွားရင်တော့အစင်နဲ့နေထားတဲ့ငမွေထိုးလေးကိုကျွန်တော်တို့ထည့်လိုက်ပါမယ်အဲ့ဒီဝါရင်တော့တေချာလေးတည်သွားရင်တော့တေချာလေးဓမ္မမွေးပေးလိုက်ပါမယ်ပြီးသွားရင်တော့အခုချိန်မှာငွေထိုးလေးတွေကိုကျွန်တော်တို့အညီနံတွေမနက်အောင်ရဲရွှဲကြီးတွေရေမဖြစ်အောင်သားတွေတင်းတင်းရင်းဖြစ်အောင်လို့ကျွန်တော်တို့မချီမဲ့ရေးထည့်ပါမယ်အသားလေးတွေတင်းလာပြီဆိုရင်တော့ရေလေးနည်းနည်းထည့်ပြီးငါကြက်အောင်ခဏပြန်အုပ်ထားပါမယ်မန်ကြီးမဲ့ရေးထည့်တဲ့အချိန်ကဟင်းရဲ့အချိန်ရတာတည်ငြိမ်မှုနဲ့ငါးသားရဲ့နူးညံ့မှုအပေါ်အများကြီးတက်ရောက်မှုရှိပါတယ်ဗျငါးမွေထိုးစီပြန်ဟင်းချက်တဲ့နေရာမှာမန်ကြီးမဲ့ရေကိုငါးကိုစီတက်ထားတဲ့အနှစ်နဲ့လုံးပြီးလို့ရေနွေးဒါမှမဟုတ်ရေထည့်တဲ့အချိန်မှာတခါတည်းထည့်တာအကောင်းဆုံးပါပဲငါးသားတင်းသွားအောင်အရင်လုံးပြီးတာနဲ့မန်ကြီးမဲ့ရေထည့်လိုက်ရင်ငါးသားတွေကိုအချင်းတက်ကအချိုးကျစိတ်ဝင်သွားပါတယ်ဒါမှငါးကိုစားလိုက်တဲ့အခါအသားကပုတ်မနေပဲချင်းဖြုံဖြုံလေးနဲ့အရသာရှိမှာပါမန်ကြီးမဲ့မှာပါတဲ့ acid ဓာတ်ကငါးသားကိုအလွန်ကြိုနုဤမသွားအောင်နဲ့ပုံစံမပြတ်အောင်ထိမ့်ပေးတဲ့သဘောရှိပါတယ်ရေဆူလာတဲ့အထိစောင့်မနေပဲအစောပိုင်းမှာထည့်လိုက်တာကငါးသားကိုပို့ပြီးတင်းရင်းစေပါတယ်ဟင်းအိုးစီပြန်ကာနီးမှထည့်ရင်အချင်းရတာကဟင်းရည်ထဲမှာတင်ကတ်နေပြီးငါးသားတွေကိုမရောက်တော့ပါဘူးရေနဲ့အတူတခါတည်းထည့်ပြီးတီးလိုက်မှသာဟင်းတအိုးလုံးအရသာတမသွားမှာဖြစ်ပါတယ်ဗျသတိထားရမယ့်အချက်လေးတစ်ခုကမန်ကြီးမဲ့ရေကိုမထည့်ခင်အစေးနဲ့အမြင့်တွေကိုတေချာစစ်ထုတ်ဖို့လိုပါတယ်ဟင်းထဲမှာအစေးတွေပါသွားရင်စားတဲ့အခါအနှောက်အယှက်ဖြစ်တတ်လို့ပါဗျကျွန်တော်ကတော့9ရက်မှာမူတို့ကိုကြိုက်ဆုံးပါမိတ်ဆွေတို့ကတော့ဘဲဟာကိုကြိုက်လဲကိုလေးထဲမှာရေပေးခဲ့ပါဗျရေနှဲငယ်ထည့်ပါမယ်ခဏလောက်နဲ့အောင်မွေးသွားရင်တော့နောက်တစ်ခေါက်ပြန်ပြီးတော့အပေါ်အောက်လိုက်ပါမယ်နော်ခဏလောက်အကြာမှဖွင့်ကြည့်လိုက်ပါမယ်ဒီတော့ဆိုရင်တော့ကျွန်တော်တို့ငွေတို့လည်းကြံနေလောက်ပြီးထင်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အရက်စာရေးပါမယ်ကျွန်တော်ကတော့အရသာကိုတေချာထည့်ထားတဲ့အတွက်ထပ်ထည့်စရာမလိုတော့ပါဘူးမိတ်ဆွေတို့ကတော့လိုအပ်ရင်လိုအပ်တယ်လို့ထည့်ပေးရပါမယ်မိတ်ဆွေတို့ကတော့လိုအပ်ရင်လိုအပ်တယ်လို့ထည့်ပေးရပါမယ်အိုးကြားကနေပြီးဆိုတော့ကျွန်တော်တို့နနံပင်ထည့်ပါမယ်ကျွန်တော်ကတော့နနံပင်ရှိလို့နနံပင်ထည့်ပါတယ်အဓိကကတော့ရှက်နံပင်စိမ့်ရွက်တွေထည့်မယ်ဆိုရင်တော့ပို့ပြီးတော့မွေးပါတယ်ပြီးသွားရင်တော့ကျွန်တော်တို့ခဏလောက်အုပ်တာလိုက်ပါမယ်ခုနကြမှာဖွင့်လိုက်ရင်တော့ကျွန်တော်တို့လိုချင်နေတဲ့ငမွေးရင်းလေးကိုရပါပြီဟင်းအိုးလေးစီပြန်လာပြီဆိုရင်တော့အရသာမြည်ကြည့်ပါကျွန်တော်ကတော့အစကတည်းကအရသာထည့်ထားလို့အတော်ပါပဲနောက်ဆုံးမှာတော့အနက်လေးမွေးသွားအောင်နနံပင်ဒါမှမဟုတ်ရှမ်းနနံလေးတွေအုပ်ပေးလိုက်ရင်တော့ကျွန်တော်တို့လိုချင်တဲ့ငါးမွေထိုးမန်ကြီးမဲ့စီပြန်ဟင်းလေးရပါပြီဗျာကျေးလက်ဒေတာရဲ့ရိုးရာဟင်းတစ်ခွက်ကိုအပိုလိုမရှိပဲရိုးရိုးရှင်းရှင်းတင်ဆက်ထားတာဟာ channel ရဲ့အမှတ်တစိမ့်နဲ့အင်မတန်ကိုက်ညီပါတယ်ကြည့်ရှုသူတွေကိုအိမ်မှာချက်စားနေတယ်လို့မျိုးနှွေးထွေးတဲ့ခံစားချက်ပေးနိုင်ပါတယ်မိတ်ဆွေတို့လည်းမဝင်တိုးဟင်းလေးကိုချက်တက်ပြီးတော့တင်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်
နောက်ထပ်ဟင်းချက်နည်းအသစ်တွေတင်ပေးဦးမှာမို့ကျွန်တော်တို့ရဲ့ channel ကို like and subscribe လုပ်ထားပေးဖို့တောင်းဆိုပါရစေဗီဒီယိုကိုအဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်တို့တွေကိုစုံအောင်ကြည့်ပေးတဲ့တယောက်တန်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျေးလက်ဆန်ဆန်ငားမွေထိုးလိုဟင်းမျိုးကိုရိုးရှင်းတဲ့ Angel Style နဲ့တင်ဆက်ထားပါတယ်ဗျာ